မင်္ဂလာပါရှင် GPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုစုစည်းတင်ဆက်ပေးပါရမရှင် Omicron လို့အမည်ပေးထားတဲ့ Coronavirus အမျိုးအစားမူကွဲအသစ်ဟာအထူးစိုးရိမ်ရတဲ့မူကွဲအဖြစ် WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ချုပ်ကကြေညာခဲ့တဲ့နောက်နိုင်ငံပေါင်းများစွာမှရေးပေါ်တားမြစ်ကန့်သတ်မှုမျိုးစုံထုတ်ပြန်လာခဲ့ကြပါတယ်နိုဝင်ဘာ24ရက်နေ့ကစပြီးတောင်အာဖရိကနိုင်ငံမှာစတင်တွေ့ရှိခဲ့ပြီးတဲ့နောက်ရက်ပိုင်တွင်မှာပဲဩစတြေးလျအင်္ဂလန်ဂျာမနီအီတလီဘယ်ဂျီယံဟောင်ကောင်အစ္စရေးဘော့ဆဝါနာနိုင်ငံတွေထိကူးစက်ပြန့်နှံ့ပြီးဖြစ်ပါတယ်ဒီမျိုးကွဲအကြောင်းကိုပညာရှင်တွေပိုနားလည်လာဖို့အချိန်လိုအပ်နေသေးပေမဲ့စိတ်ရင်ပါမှုအဆင်ပြေပြီးကူးစက်မှုအန္တရာယ်ပိုပြီးမြင့်မားနေတယ်လို့လည်းအတည်ပြုထားပါတယ်လက်ရှိကကွယ်ဆေးတွေဟာဒီဗိုင်းရပ်စ်မျိုးကွဲအသစ်အတွက်ရှိအောင်မှုမရှိဘူးလို့ UK ကျန်းမာရေးရရှိတွေကထုတ်ပြန်ခဲ့သလို Pfizer နဲ့ Moderna ဆေးကုမ္ပဏီတွေကလည်းသူတို့ကကွယ်ဆေးတွေကို virus မူကွဲအတွက်ပြင်ဆင်အဆင့်မြင့်မယ်လို့ကြေညာခဲ့ပါတယ်။ American သိပ္ပံပညာရှင် Federation ကပညာရှင်ကတော့ Omicron ဟာပုံမှန်ထက်အစပေါင်း900လောက်ကူးစက်မှုနှုန်းမြန်ဆန်နိုင်တယ်လို့မှတ်ချက်ပေးထားပါတယ်။ Omicron ကူးစက်ထားတဲ့ရောဂါလက္ခဏာတွေကထူးခြားနေပေမဲ့အရင်မျိုးကွဲတွေလောက်မပြင်းထန်ဘူးလို့ဒီဗိုင်းရပ်စ်မျိုးကွဲအသစ်ကိုစတင်တွေ့ရှိခဲ့တဲ့တောင်အာဖရိကဆရာဝန်ကပြောပါတယ်။အမေရိကန်၊ကနေဒါ၊အော်စတြေးလျ၊ဂျပန်၊ပြင်သစ်၊အိန္ဒိယ၊အီရန်၊ဘရာဇီးနိုင်ငံတွေပါဝင်နိုင်ငံတော်များများကတောင်အာဖရိကနဲ့နီတဝိုက်နိုင်ငံတော်များများကလာမဲ့လေယာဉ်စီးခီးတွေတွေကိုသူတို့နိုင်ငံထဲဝင်ရောက်ခွင့်ပိတ်တင်လိုက်ပါတယ်။အခုချိန်ထိကိုရိုနာဗိုင်းရပ်စ်မူကွဲတွေထဲကအယ်ဖာ၊ဘီတာ၊ဂမ်မာ၊ဒယ်တာစတဲ့မျိုးစားတွေနိုင်ငံတကာမှာပြန့်နှံ့ခဲ့ပြီးသားဖြစ်ပါလေရှင်ကိုရိုနာဗိုင်းရပ်စ်အိုမီခရွန်ဗီဇမျိုးကွဲအတွက်ကကွယ်ဆေးအသစ်လာမယ့်နှစ်ဆန်ပိုင်းမှာအသင့်ဖြစ်ဖို့လားလာရှိတယ်လို့မော်ဒါနာဆေးဝါးထုတ်လုပ်ရေးလုပ်ငန်းကြီးကစစ်ဘက်ဆိုင်ရာရရှိချုပ်ဒေါက်တာပေါ်ပါဂျွန်ကနိုဝင်ဘာ28ရက်မှာပြောလိုက်ပါတယ်။လက်ရှိရှိပြီးသားကကွယ်ဆေးတွေကအိုမီခရွန်ကိုကကွယ်ပေးနိုင်မလားဆိုတာသိရဖို့သတင်းပတ်နှစ်ပတ်လောက်အချိန်ယူရအောင်မယ်လို့လည်းသူက BBC သတင်းဌာနရဲ့ Andrew Mars အစီအစဉ်မှာပြောပါတယ်။ကကွယ်ဆေးအသစ်ထုတ်လုပ်ဖို့ဖြစ်နိုင်ခြေလားလားကိုမေးရမှာ2022စံပိုင်းမှာပမာဏအမြောက်များတကယ်ကိုရနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်လို့ဒေါက်တာပေါ်ပါဂျွန်ကပြောပါတယ်လူတို့ကအခုအေးအေးဆောင်ရွက်ရမယ်အရေးကြီးဆုံးလောက်ရကကကွယ်ဆေးထုတ်နှံကြဖို့နဲ့ဆရာနိသင်ဆက်ထိန်ချမယ်ဆေးစွန်းမြင့်ထိုးဆေးကိုထုတ်နှံကြဖို့ပဲလို့ဘာဂျွန်ကဆက်ပြောပါတယ်Omicron ဗီဇမျိုးကွဲကူးစက်ခံရလို့ဖြစ်လာတဲ့ရောဂါလက္ခဏာတွေဟာအနုစားဖြစ်ပြီးအိမ်မာတွင်ကုသလို့ရနိုင်တယ်လို့ဗီဇမျိုးကွဲကိုစတင်တန်တရားရှိတဲ့တောင်အာဖရိကဆရာဝန်ကနိုဝင်ဘာ28ရက်မှာပြောခဲ့ပါတယ်။ကူးစက်ခံလူနာတွေဟာအနံ့ရတာမပြောက်သလိုသွေးရင်းအောက်ဆီဂျင်အကြီးအကျယ်ကျဆင်းတာမျိုးလည်းမရှိကြဘူးလို့တောင်အာဖရိကကျန်းမာရေးဝန်ကြီးဌာနကကွယ်ဆေးဆိုင်ရာကြံပေးကော်မတီဝင်ဒေါက်တာအင်ဂျလစ်ကိုအစ်စီကပြောပါတယ်။သူကတပေးရတဲ့ Omicron ဗီဇမျိုးကွဲကူးစက်ခံ90ရာခိုင်နှုန်းနီးပါးကကကွယ်ဆေးမထွေရသေးတဲ့သူတွေဖြစ်လို့ဗီဇမျိုးကွဲကကကွယ်ဆေးကိုကျော်နိုင်တယ်လို့အတိမပြုတ်ရသေးဘူးလို့လည်းသူကပြောခဲ့ပါတယ်။ Omicron ဗီဇမျိုးကွဲဟာအခုတော့ကမ္ဘာတစ်လျှောက်ကူးစက်နေပြီး Netherlands မှာ13ရောက်၊ Denmark နဲ့ Australia မှာ2ရောက်စီရှိပြီးခရီးသွားကန့်သတ်ချက်ပိုတင်းတင်းကြပ်ကြပ်ချမှတ်တဲ့နိုင်ငံတွေများလာနေပါပြီ။ဒီတိုင်မှာလဲကူးစက်ခံ2ယောက်တွေ့ခဲ့လို့အစိုးရကနိုဝင်ဘာ28ရက်ကစပြီးကန့်သတ်ချက်အသစ်တွေကိုကြေညာခဲ့ပါတယ်ကူးစက်မှုနှေးစေဖို့ဒီတိုင်နိုင်ငံထဲကိုရောက်လာတဲ့လူတွေအပေါ်စီရင်တင်းကျပ်ခဲ့တယ်လို့အင်္ဂလန်နဲ့တွင်ခီးသွားချိန်နဲ့လက်လီဆိုင်တွေထဲဝင်ထွက်ချိန်မှာအဆက်နှာခေါင်းစည်းတွေကိုမဖြစ်မနေဝတ်ဆင်ကြဖို့အမိန့်ထုတ်ထားပါတယ်ရှင်မန္တလေးမြို့အမရပူရမြို့နယ်တောင်တမန်အင်းအနီးတောင်လေးလုံးကျောင်းတိုက်မှာနိုဝင်ဘာလ29ရက်နေ့မနက်ပိုင်းကသတင်းစာဆရာဆာရေးဆရာလူလူကျော်မာရဲ့မွေးနေ့ထိမ့်မှတ်ပွဲအရင်နှစ်တွေကလည်းကျင်းပခဲ့တာဖြစ်ပြီးအခုနှစ်မှာတော့အတူချုံကျင်းပလိုက်တာဖြစ်တယ်လို့သိရပါတယ်။ဒီနှစ်ကတော့နိုင်ငံရေးအခြေအနေကြောင့်အချင်းချုံကျင်းပလိုက်တာဆရာတော်လေးပါဆုံးကတ်တာပဲလုပ်လိုက်ကြောင်းမန္တလေးမြို့ကစာပေသမားတဦးကဆိုပါတယ်။လူလူတော်မှာဟာမြမစာပေလောကနဲ့သတင်းစာလောကမှာချင်ရှားကြော်ကြပြီးအမှန်တရားနဲ့ပြည်သူလူထုဘက်ကမမမမရက်တီကကလောင်စွန်းနဲ့ဆောင်ရွက်ခဲ့တဲ့သတင်းစာဆရာဆိုင်ဆရာတူဦးဖြစ်ပါတယ်။
Luru Doma Munego, Takunase Pire, Changuya Shusenga Guniga, Satin Jimba Kira Chipare, Luru Doma Han, Tangshikune, Eprala Kunianiga, Mandalin Yoshin de Ema, Quelun Kebi, Quelun Chema, Takus at Done Shiva Vishin. Chanang and Shiba, Prachin Buri Kian Tema, Nima Taindu, Kian Yotamita U. မရိတ်ကျင့်သက်ခံရတာနဲ့ပတ်သက်ပြီးနိုဝင်ဘာလ28ရက်နေ့မနက်ကရွှေ့ပြောင်လို့တမတချို့ထိုင်းနိုင်ငံဆိုင်ရာမြန်မာတန်ယုံရှိမှာတွားရောက်ဆန္ဒပြခဲ့ကြပါတယ်။သူမအတွက်တရားမျှတမှုရရှိစေရေးအတွက်ထိုင်းမြန်မာတန်ယုံတာဝန်ရှိသူတွေအနေနဲ့လိုက်ပါဆောင်ရွက်ပေးဖို့လူ့ဖြစ်ပျက်မျိုးနောက်နောက်ဘု து ပေါ်မှာမှထမဖြစ်စေဖို့ဆန္ဒပြရလားလို့ဆန္ဒပြတဲ့အချိန်မှာပါဝင်သူရွှေ့ပြောင်လို
ဒီမှာတယုံနေနဲ့လိုက်လို့ပေးစေခြင်းကြောင့်မနက်စင်နိုင်ကနေစပြီးစနပ်ပြရမှာလူ၄၀ကျော်လောက်ရှိကကိုဗစ်-19စီးကနေအညီစနပ်ပြကြောင်းအဲ့ဒီမှာအကြာကြီးတော့မနေပဲတယုံကိုစားဖို့ပေမဲ့လူကြီးတွေတော့တယောက်မှထွက်မတွေ့ကြောင်းစာကိုတော့ရုံးထက်ကသူကလက်ခံထားကြောင်းပြောပါရယ်ရှမ်းပြည်တောင်ပိုင်းမိုးပြင်းမြို့နယ်ကနေထန်းနိုင်ငံမှာလှုပ်သွားလှုပ်တဲ့ အသက်22ရွယ်မြင့်မြတ်ခိုင်ဆိုသူကယန်းတိုင်းသူမင်္ဂလေးဟာပြီးခဲ့တဲ့နိုဝင်ဘာ14ရက်နေ့မနက်ကသပင်ပူရီမြို့နယ်ရှိသူ့ရဲ့အိတ်ခံထဲကနေပျောက်ဆုံးသွားပြီးအခန်းထဲမှာရုံးရင်းဆန်ခတ်ဖြစ်ခဲ့ပုံနဲ့သွေးစားတွေကိုလုံးဖို့ကင်ဘတ်တွေကတွေ့လို့ရဲကိုတိုင်တန်းခဲ့ပါတယ်။နိုဝင်ဘာ17ရက်နေ့မှာတည်ဆုံးသူမင်္ဂလေးရဲ့လုပ်ငန်းခွင်ထဲကအသက်22နှစ်အရွယ်ရှိနိုင်ဘို
မကွေးတိုင်းတောင်တွင်းကြီးမြို့နယ်ကကြေးရွာတချို့ကိုစစ်ကောင်စီတပ်ကကြေးရွာတရွာကိုစစ်သားသေး9ယောက်နှုန်းစုဆောင်ပေးရမယ်ဆိုပြီးတောင်တွင်းကြီးမြို့နယ်ဝါချန်းကကြေးရွာစမုံရွာတစ်မှာစစ်ကောင်စီကခန့်တဲ့အုပ်ချုပ်ရေးမှူးဦးတန်းစောဟာနိုဝင်ဘာလ29ရက်နေ့နေ့လယ်ပိုင်းမှာကြေးရွာသားတွေကိုခေါ်ယူပြီးစစ်တပ်ထဲဝင်ဖို့9ယောက်ကိုမင်းနိုင်ကရွေးချယ်ခဲ့တယ်လို့သိရပါတယ်အုပ်ချုပ်ရေးမှူးဦးတန်းစောဟာစီဝေးခေါ်ပြီးစစ်ထဲလိုက်ရမယ့်9ယောက်ကိုမင်းနိုင်ထိုင်ပြီးမနိုင်ရင်တရွာလုံးကိုစစ်တပ်လက်အပ်မယ်ဆိုပြီးချိန်ချလို့နှိုက်ခဲ့ရကြောင်းမဲပေါက်တဲ့သူတွေကလည်းစစ်ထဲလိုက်ဖို့သဘောမတူဘူးပြောတော့စစ်တပ်ကိုခေါ်လိုက်မယ်ဆိုပြီးချိန်ချလို့တရွာလုံးစိတ်တော့ကရောက်နေကြရကြောင်းအမည်မဖော်လိုတဲ့ဒေသခံရွာသားတူကပြောပြပါရယ်အုပ်ချုပ်ရေးမှူးဦးတန်းစောရဲ့လောက်ရကြောင့်တောင်တွင်းကြီးမြို့နယ်အတွင်းရှိတခြားကျေးရွာတွေကဒေသခံပြည်သူတွေဟာလည်းစိတ်တော့ကဖြစ်နေကြတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင် CDM ဆရာဆရာမတွေရဲ့လိုအပ်ချက်တွေခန်းစားချက်တွေအခက်အခဲတွေကိုပုံမသိရှိစေနိုင်ဖို့ຫນွေဦးတက္ကသိုလ်ရဲ့စစ်မြင့်ပညာကဏ္ဍက CDM ဆရာဆရာမတွေနဲ့မေးမြန်းဆွေးနွေးကသူတေသနာပြုလုပ်သွားမှာဖြစ်ပါတယ်အဲ့ဒီသူတေသနာမှာတဆင့်တွေ့ရှိချက်တွေကိုမြန်မာနိုင်ငံရဲ့ကြားကာလပညာရေးလုပ်ငန်းဆောင်တာတွေကိုဆောင်ရွက်ရမှာအသုံးဝင်မယ်လို့ຫນွေဦးတက္ကသိုလ်တာဝန်ရှိသူတူကပြောပါရယ်။ဒါကြောင့်ຫນွေဦးတက္ကသိုလ်ရဲ့ဆွေးနွေးမေးမြန်းမှုမှာပါဝင်ပေးနိုင်ဖို့အတွက် CDM ဆရာဆရာမတွေကိုဖိတ်ခေါ်သွားမှာဖြစ်ပြီးသိပ္ပံဝင်စားတဲ့ဆရာဆရာမတွေအနေနဲ့ຫນွေဦးတက္ကသိုလ်ကိုဆက်သွယ်နိုင်တယ်လို့ဆိုပါရယ်။CDM ဆရာဆရာမတွေရဲ့ကိုရေးကိုတာအချက်လက်လုံခြုံရေးဆိုင်ရာများကိုလည်းຫນွေဦးတက္ကသိုလ်မှကာကွယ်ထိန်းသိမ်းပေးသွားမှာဖြစ်ပါတယ်။ຫນွေဦးတက္ကသိုလ်ကို2021မေလမှာစတင်တည်ထောင်ခဲ့ပြီးကြားကာလပညာရေးလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်ဖို့အတွက်သင်တန်းများဖွင့်လှစ်ကာသင်ကြားပေးနေတာပါရှင်။ဒီ BB ရုံးမြန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။